င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဩဂတ်လ30ရက်နေ့အတန်းွဲ့အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့မိကြီးနားကလူငယ်17ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်။တရုတ်နယ်စပ်မူဆယ်အနီးမှာတိုက်ပွဲတွေဖြစ်ပွားနေပြီးအရသားနေအိမ်တွေထိခိုက်ပျက်စီးမှုရှိခဲ့တယ်လို့ဒေသခံ2ယောက်လည်းဒဏ်ရာရသွားပါတယ်။သတင်းတွေတွေထဲမှာတော့အကြမ်းဖက်အဖွဲ့အစာရဲလှုပ်ရှားမှုတွေကိုရခိုင်တပ်တော်ကဘာလို့စောင့်ကြည့်နေတာလဲဆိုတာနဲ့မုံပြင်းနယ်မှာစေဝါရှားပါမှုတွေကဘလောက်ထိဆိုးရွားနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ကချင်ပြည်နယ်မြစ်ကြီးနားမြို့လေကုန်းရက်ွက်မှာရှိတဲ့နေအိမ်တအိမ်စီးနှင်းခံရပြီးလူငယ်17ဦးဖမ်းဆီးခံလိုက်ရတယ်လို့ဖမ်းဆီးခံရတဲ့သူတွေနဲ့နေဆက်သူတွေကပြောပါတယ်။ရှိလေကုန်းရက်ွက်နေအိမ်တအိမ်ကိုတနင်္လာနေ့ညပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေအိမ်စီးကား3စီးနဲ့အင်အား30လောက်ပါတဲ့စစ်ကောင်စီအဖွဲ့ကဝင်ရောက်စီးနှင်းဖမ်းဆီးတွားတာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့လူငယ်17ယောက်ထဲမှာအမျိုးသား6ယောက်အမျိုးသမီး5ယောက်ဖြစ်တယ်လို့သိရပြီးအဲ့ဒီထဲမှာ PDF လူငယ်1ယောက်ပါဝင်တယ်လို့လေကုန်းရက်ွက်သားတူကပြောပါတယ်ဖမ်းဆီးခံထားရတဲ့ထဲမှာပါဝင်တဲ့ PDF လူငယ်ဟာ2022ခုနှစ်ဧပြီလတုန်းကဖမ်းဆီးခံရတဲ့မြစ်ကြီးနားကကော်ရေအဖွဲ့ခေါင်းဆောင်ဦးချစ်တို့နဲ့ပတ်သက်ဆက်နွယ်တာတွေရှိခဲ့ဖူးပေမဲ့ဦးချစ်တို့ဖမ်းဆီးခံရတဲ့နောက်ပိုင်းကကော်ရေတပ်ဖွဲ့ဝင်တွေနဲ့ပါဝင်ပတ်သက်တာတွေမရှိတော့ဘူးလို့မြစ်ကြီးနားကကော်ရေတပ်ဖွဲ့ဝင်တွေကပြောပါတယ်အာနာသိမ့်ပြီးနောက်ပိုင်းစစ်တပ်တရင်ပေးသူတွေကြောင့်မြစ်ကြီးနားမြို့ပေါ်ကလူငယ်အပါအဝင်ကကော်ရေတပ်ဖွဲ့ဝင်တွေနဲ့ပတ်သက်ဆက်နွယ်သူတွေဖမ်းဆီးခံရတဲ့ဖြစ်စဉ်တွေလည်းမကြာခဏရှိခဲ့ပါတယ်ရှမ်းပြည်မူဆယ်မြို့နယ်ဆယ်လန့်ရွာအတွင်းမှာဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့တအန်းပလောက်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ကြားကတိုက်ပွဲတဲ့အရသားအိမ်တစ်လုံးပြာကျပြီးနေအိမ်ခုနှစ်လုံးထပ်မနေလက်နက်ကြီးထိမှန်ပျက်စီးသွားတဲ့အပြင်ဒေသခံ2ယောက်လည်းထိခိုက်ဒဏ်ရာရရှိသွားပါတယ်။ပြီးခဲ့တဲ့ညတကောင်ကျော်အချိန်ဆယ်လန့်ကျေးရွာအတွင်းထိတွေ့တိုက်ပွဲပြင်းထန်ခဲ့ရာဆယ်လန့်ကျေးရွာအုပ်စုဖိုင်မိုင်ရက်ကနေအိမ်တစ်လုံးပေါ်လက်နက်ကြီးကြီးသုံးလုံးကျောက်ပောက်ကွဲခဲ့လို့မိလောင်ပြာကျသွားပါတယ်။လက်နက်ကြီးကြီးထိမှန်လို့မီးလောင်သွားတဲ့နေအိမ်ဟာအိမ်ရှင်မိသားစုတွေထွက်ပြေးလွတ်မြောက်ခဲ့ပေမဲ့အိမ်ထဲမှာရှိတဲ့ပစ္စည်းတွေဘာမှမသေးလိုက်နိုင်ပဲအိမ်စည်းကားတစ်စီးနဲ့လဲထွန်ဆက်တစ်စီးလည်းမီးလောင်သွားပါတယ်။နှစ်ဖက်တပ်တွေရဲ့တိုက်ပွဲတွေကြောင့်နေအိမ်ခုနှစ်လုံးလည်းထိမှန်ပျက်စီးသွားပါတယ်။အရက်သား2ယောက်လည်းထိခိုက်ဒဏ်ရာရသွားပြီးလက်ရှိမှာတော့မူဆယ်ဆေးရုံမှာဆေးဝါးကုသခံယူနေရပါတယ်။စစ်ကောင်စီတပ်ဟာ TNL တပ်ဖွဲ့တွေတက်ဆွဲပြီးတော့စခန်းချနေတဲ့ဆယ်လန့်ကျေးရွာအုပ်စုတဒနနေမီလိုက်သေးမိန်တောင်ပေါ်ဖျားကုန်းကိုလေရင်နဲ့ဘုံကျဲမှုတွေလုပ်ခဲ့ပါတယ်ဒေသခံလူထုကလည်း TNL အနေနဲ့လူထုတွေရဲ့ရဲရွာနဲ့ဖျားကုန်းပေါ်မှာတက်စခန်းမချဖို့တွားရောက်တောင်းဆိုထားတယ်လို့ဆိုပါတယ်မွန်မြင်းနယ်ရင်းမြုတ်နယ်ကနင်ကမော့ကျေးရွာနဲ့တန်ကတက်ရွာအနီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ကရင်မျိုးတာလူမျိုးရေးတပ်မတော် KNLA ကြားဖြူပူပေါင်းစစ်ကြောင်းတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စီစစ်ကြောင်းကို KNLA PDF ပူပေါင်းတပ်ဖွဲ့တို့ကတနင်္လာနေ့ညနေပိုင်းတုန်းကစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့တူစစ်ဒေတာခွဲမှုယုံအမတ်3စစ်ဒေတာခွဲတောင်ပိုင်းတိုင်းကထုတ်ပြန်ထားပါတယ်ထိတွေ့တိုက်ပွဲမှာ45မိနစ်ကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က9ဦးသေဆုံးပြီး10ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့တော်လှန်ရေးပူပေါင်းတပ်ဖွဲ့တွေဘက်ကလည်းတူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်တိုက်ပွဲတွင်စစ်ကောင်စီဘက်ထိခိုက်သေဆုံးမှုအခြေအနေနဲ့ပတ်သက်ပြီးလွတ်လပ်သောမွန်ဒရင်းအေဂျင်စီအနေနဲ့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဖ
ยากรณีปีนี้บอลเคขียนยอดได้มีด้วยงานมีการหน่วยพิเศษวิกรอสกังสีจะพูดในตัวผู้บังคับริกาบอลเคมีแบบกูแต่ตัวจ่ายลูกที่ตากันหน่วยกันเราดีใช้มือเปล่าเลยสกังสีจะตารีหาลูกทุบังกาสังเกตวิกรอเลยสิจะต้องพูดในจารับเช็บีเป็นมีในมีการหน่วยกูเลยกามาเปิดประตูปอดจะพันตัวอะไรเลยสิเดือดสูบไปเลยแต่อยู่ทารีมีการหน่วยพิเศษวิกรอพอละแค่มีบอกว่าแต่อยู่ตัวปีสันนิษฐานเรื่องเล็บจะเล็ดเซ็งลาจาระก็มีมีหน่วยงานด้วยสิ่งเกล้าพิจารุเป็นมีในเรื่องการหน่วยนิสัตว์ตัวเปียวว่าเลยปีตัวไปเองต้องพิสูจน์พิจารยิ่งติดจ้าป่าวเองสังเกตุการเรื่องอสาติดด้วยว่าเรื่องจะช้าสั่งลุยพิสูจน์เองต้องพิสูจน์เรื่องเล็บสกัดลิซินเนตอยู่ตัวเรื่องลุติดตาขันวิ่งสูบไปเลยสกังสีจะตารีหาตัวลุอัดพิสูจน์เรื่องอยู่ตัวปีมาแต่ในเนปพิสูจน์เรื่องมีชูพิสูจน์ตัวเกเรลุเล็บเจ้าบารีเป็นมีเนื้อดูเรียและชิมาราพงศ์นิจเจ้าเนมาเบสุปองนิทัยนิจอาเซพีปีเสกังสีจัตตารีเนื้อตุเนปูปองเนมิโอคันลูดชัวเล่เสบิชางหน่วยกูนั่งทัศน์เนปิลูกนิเดลุสูจ้าบารีบอลเคมิโอเนยูฮัตเตมิโอมาเสกังสีจัตวีทุเซสินิเซพีจัตวาปรินิปูปองจัตวีเนตัยวารีพีปวานิปีและชิมาเสกังสีจัตวีกายูฮัตเตมิโอจวงโอวิญญาตัสเวชาบารีอารีนาอยากตาปิดตรงยาลากูเลยจะสักแค่เพื่อนซีเทนเดนทารีลูกรณีมิวดากากวยิตเคนดีเอฟกาปีเกเรออกัสลังอายันนี่มาทุบยันชาบารีก็ยังมีในก็เกรงอยู่มาโอกลันเสียชีวิตในการสิ่งกังสีขั้นปีในกังสีโอคราอุสมีอุลายาปีเรนเอามีอุดรเล่นในจิจิจ่ายาเป้ากวยเข็ดเลยลูกก็เกรงอยู่ขันในการเปลี่ยวบาร์เลยก็เกรงอยู่มาปีในกังสีโอคราก้าฐานะสัญญาตะวันสิดูในเด็กขันในช่วงในด้วยส่งไปมามีสปานมุนาปีอับไว้ปิโลปีเปียนวาร์ได้เช่นมีอุดรเป้ากวยมุพิบวาเข็ดอะไรเล่นในจิจิจ่ายาเป้ากวยมุมามาเลยกวยอเลยวากาอเยตานีอินเตลอมเปียสีตัวเรลูมิวเนปิดูเรก้าเปียวบาร์เรมิวดูเล่นเนจิจิจ่ายาเป้ากวยมุมาเปย์เพื่อสีกาลูซองเดสุรากูเดินทบยานามชิดลูตอนนั้นยังอาสูเปกาเลเปียวจ้าทารามชิบาวูเดระคันลูทูเนด้วยส่งเชิงมาและสิกงเซนงมิวมินเตนีลูมวยมิวเยกูตาอุซาเปลูซองพบีเนกังสีโอคราอุซอมิอุกาลูทูกูมาจ้าตัวบาร์เรน้าเซงเกียร์ละก็รอ BNI Radio เย่นี่เซงเตรียมซีเซมเอฟเจ็บไปที่ซีเซงก็รอนี่เซงยิ่งมาสนองเจงยักคนนายสังอาเมนิกันเองคนนายเข้าที่สังอาเมนิจะทุเรียนตัวมาเจ็บไปทุสบีเตรียมวาริกุเต็นเซตตัวมาบ่าเราขันบีเนบุดีดาวเนมฮาวโนดีตาริมาอาซาจัมพ์พวยเยลูชามูริกุคัสเซสิกลีจุลานิยาบาริดีอาซาพวยริกุเซกองสิกาต้องชานิเดสุเรตเตรียมเลยทับปอนิบาริดีเกซานเนปัตเตปิโรเราขันเตโดเอกาเตซิซองจินิเดลุเลสุบาริดีจางโอโรนริงจราเอเมคไงาซูซีชาบาริอาซาจัมพ์อพวยกุต้องชานิเดสิกองสิเยลูเยตุยปอมาอเมเรซองจินิเดลุရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တော် ULAA ပြောခွင့်ရသူဥခိုင်ဒုက္ခကနမိတ်စရာကိုပြောပါရစေ။ဟိုလက်ရှိအခြေအနေကတော့ဒီအာဆိုရှယ်မီဒီယာတွေပေါ်မှာဟိုပြောဆိုနေကြသလိုမျိုးဟိုကြီးမားတဲ့ထူးခြားဖြစ်ဖို့တိုးတက်မှုတော့ဒီအာမရှိပါဘူး။ဒါပေမဲ့လည်းပဲကျွန်တော်တို့အနေနဲ့ကတော့ဟိုအဲ့ဒီအာအခြေအနေရရနဲ့ပတ်သက်ပြီးတော့ဟိုအမြဲတမ်းဒါတတိထားစောင့်ကြည့်နေတယ်လို့ပဲကျွန်တော်အနေနဲ့ဟိုဖြေကြလို့ပါတယ်အခုနောက်ပိုင်းဘင်္ဂလားဒေ့ရှ်ကဒုက္ခသည်စခန်းတွေမှာစစ်ဝင်လှုပ်ရှားနေတဲ့အာဆာအဖွဲ့ကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဖောထုတ်ဖမ်းဆီးတာကြောင့်ရက်တီနီထိုင်ရဲခက်ခဲလာနေတဲ့အာဆာအဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇွန်လကစတင်ပြီးအရင်ကထက်ပိုမိုစစ်ဝင်လှုပ်ရှားလာနေတယ်လို့ဒေသခံတွေနဲ့နိုင်ငံရေးစောင့်ကြည့်သူတွေကပြောဆိုကြပါတယ်ဒါအပြင်အာဆာအနေနဲ့တကြောပြန်တိုက်ပွဲကာလကအေးအေးသိမ့်ပိုက်ထားတဲ့စစ်ကောင်စီတပ်စခန်းတွေမှာဝင်ရောက်တက်ဆွေးနေထိုင်ပြီးဒေသခံမွတ်စလင်တွေစီကနေငွေညှစ်တောင်းခံတာချင်းချောက်တောင်းမွတ်စလင်စီးပွားရေးလုပ်ငန်းရှင်တချို့ကိုဖမ်းဆီးခေါ်ဆောင်တာနဲ့မွတ်စလင်ကျေးရွာအတွင်းစီယုံရေးစင်နာတွေကိုခက်ဆက်ဆိုက်ပြုလုပ်လာနေတယ်လို့ရခိုင်တပ်တော်အေးအေးနဲ့ထိတွေ့တိုက်ပွဲတွေလည်းဖြစ်ပွားလာခဲ့ပါတယ်အခုလိုအာဆာရဲ့လုံဆောင်မှုတွေမှာစစ်ကောင်စီရဲ့ကြောထောက်နောက်ခံမှုတွေနဲ့နိုင်ငံရေးအတုံးချမှုတွေပါဝင်နေတယ်လို့နိုင်ငံရေးလေလာသုံးသပ်သူတွေကဆိုပါတယ်။ဒါအပြင်စစ်ကောင်စီအနေနဲ့အာဆာအဖွဲ့ဝင်တွေကိုလက်နက်ထောက်ပံ့ပေးတာတွေနဲ့အလွေတကူဝင်ထွက်သွားလာခွင့်တွေပြုထားတယ်လို့လည်းစစ်တပ်နဲ့နှီးဆက်တဲ့မောင်တော်ဒေသခံတယောက်ကပြောပါရယ်။အ
อาสาวอตองชาบีสิกองสีจาวลุมโยเยปาตาเยปฏิปคารีเพียงพิลามาโกดีตารีนิทายนิเรรักไคเนมุสลิมอตายวายเนจาโซเยมุเนชินีจาบารีรักไคมุสลิมอตายวายเนยะลงหาสิกองสีเยอตองชาจิงโกมะเคมเนตรีทาสังจีบุนโลอัดเดโลรักไควายเยนางเยตมาอุเพตังอาปยาบารีอาสาดีเยอาสาวอาเรซูเยลูชมุดีมาดิมุสลิมดีอามาปาวันฮุลโลบารีสนุรักไคดูรักไคดาดีเนนุนิคุดีเนี่ยอนาคตมาทุกๆโอ้มีเช่นสิ่งใดเนี่ยก็เป็นเช่นเดียวกันนี่ถ้าเราพูดถึงเรื่องว่าการส่งไปเดี๋ยวยังอ่านลงมาเดี๋ยวโอ้มุสลิมเราใครที่ว่าอ่านลงเดี๋ยวส่งกลับมาอันนี้มาเพื่อเอาตัวมันมาอเมริกาดีมาเทล่าเอาน่าตกใจแต่ยังอันนี้อ่านลงวันวันก็จะเป็นอ่ะอาศัยก็ส่วนใหญ่ต้องใช้มือดูเลยมาข้างเอาเจ้าเนี่ยก็เต็มที่นะดีก็ใช้ดีก็คือเราส่งกลับโอ้ลูกอันนี้ไปအစားအပွေဟာ2016နဲ့2018ခုနှစ်တွေမှာမောင်တော်မြို့နယ်ကနေချာဆောက်ရေးစခန်းတွေနဲ့တပ်စခန်းတွေအများအပြားကိုဝင်ရောက်တိုက်ခိုက်မှုကြောင့်မြန်မာစစ်တပ်ဘက်ကထိခိုက်ကြဆုံမှုတွေများခဲ့ပြီးစစ်တပ်ကနေမြေရှင်းလင်းရေးဆိုပြီးအကြီးအကျယ်စစ်ဆင်ရေးတွေလုပ်ခဲ့ပါတယ်။အဲ့ဒီလိုနေမြေရှင်းလင်းမှုကြောင့်မောင်တော်ဒေသကမွတ်စလင်9သိန်းကျော်ဟာအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်။ပြည်နယ်ရဲ့ဈေးဝဈေးကွက်မှာတော့နိုင်ငံခြားနေတင်သွင်းနေရတဲ့ဈေးတွေကဈေးနှုန်းအဆမတန်မြင့်တက်လာတဲ့နောက်ဈေးဝပစ္စည်းအများစုဟာပြက်လက်မှုနဲ့ကြုံနေရတယ်လို့ဈေးဆိုင်လုပ်ငန်းရှင်တွေနဲ့ဆရာဝန်တွေကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကစူးစီးချပါတယ်နိုင်ငံခြားကနေတင်သွင်းနေရတဲ့ဈေးဝပစ္စည်းတွေဟာစစ်ကောင်စီရဲ့ကြက်နှစ်တောင်းနှံငွေစက်ကူထုတ်ဝေမှုကြောင့်ဒေါ်လာဈေးနှုန်းမြင့်တက်လာတာဈေးဝတင်သွင်းခွင့်အခက်အခဲတွေကြောင့်ဈေးနှုန်းအဆမတန်မြင့်တက်လာပြီးနောက်ပစ္စည်းပြက်လက်တဲ့အထိဖြစ်ပေါ်လာတာပါဈေးဝပစ္စည်းတွေဟာဩဂတ်လအတွင်းဈေးပစ္စည်းတစ်မျိုးကိုအရင်ကာလထက်35ရာခိုင်နှုန်းနီးပါးအထိထပ်မံမြင့်တက်လာသလိုဈေးကုန်တွေတချို့ကလည်းအယောင်ပိတ်လာကြတာဖြစ်ပါတယ်ဈေးဆိုင်လုပ်ငန်းရှင်တို့ကတော့စစ်ကောင်စီရဲ့ဈေးဝတင်သွင်းခွင့်ကန့်သတ်ချက်တွေကြောင့်ဈေးကွက်အတွင်းမှာအားဈေးကလွဲပြီးကျန်စေဝါပစ္စည်းအားလုံးဒီပါပြက်လက်မှုနဲ့ကြုံနေရတယ်လို့တန်လွင်တိုင်းကိုပြောပါတယ်နှလုံးနဲ့ဖြစ်တဲ့ကိစ္စမှာဟိုငွေကြေးတက်တယ်ငွေကြေးတက်တဲ့အချိန်မှာဟိုအိတ်ချိန်ကြီးတော့တော်တော်ကြီးအိတ်ချိန်ပထမဒေဗလော့ပ်ပြုနေနေပြီပေါ့နေနေပြီးတော့မှပြည်ရနေဟိုငွေကြေးကလုံးဝပြန်မကျဘူးနဲ့ဟိုဆက်တက်လာတဲ့အချိန်မှာဟိုဈေးတွေပတ်စံတွေပြန်တက်လာစီးရတက်မှန်တက်လာ20%တက်လာ5%တက်လာအဲ့ဒါလည်းကူးချင်နေတဲ့ဆိုရင်တော့ဟိုအော်တိုတယ်ဆိုရင်တော့30-35%လောက်တက်သွားကြတယ်ပစ္စည်းတွေလုံးဝပြတ်နေပစ္စည်းတွေလုံးဝပြတ်ပြီးတော့ဟိုစီးတန်ကြီးကိုစီးပစ္စည်းမချောင်းပစ္စည်းမချောင်းပို့စုတာပေါ့အဲ့လိုဖြစ်နေဟိုပုံမှန်ကျွန်တော်တောက်နေအားစီးတွေပေါ့အားစီးတွေကလွယ်လို့အကုန်ပြတ်တယ်အကုန်လုံးကဟိုဆက်တော့နေမျိုးရောမဟုတ်အကုန်လုံးကြီးတော့ဖြစ်နေတာငွေကြေးတက်လာကြတယ်ပါတယ်ဒီကုန်စည်တင်းမှုကြောင့်လည်းပါတယ်ဆက်တင်ကြောင်းဆရာဝန်တူကလည်းဈေးဝပစ္စည်းအများစုပြက်လက်လာတာကြောင့်ဈေးမျိုးစားရွေးချယ်လို့မရတော့ဘဲရှိတဲ့ဈေးတွေနဲ့သာကုသပေးနေရပြီးဈေးဝပြက်လက်မှုဆက်လက်ဖြစ်ပေါ်နေပါကလူနာရီအတွက်အသက်အန္တရာယ်စိုးရိမ်ရတယ်လို့ပြောပါရစေ။ဒီကတော့တော့ပြက်တယ်နော်။အခုပို့ဆိုရတယ်ညာ။ဟိုကျွန်တော်ကဈေးမျိုးစားရွေးချယ်နေမို့ဈေးရှိကြီးရဲ့ဆိုတော့ဘာပဲဖြစ်သွားလဲချင်းနေပြက်လာပြီ။ဈေးကမရှိတော့မှမပြောပြက်တယ်သူဒီအရေးကြီးဈေးတွေလေ။မရှိတော့ဘူးတော့ခိုင်းလို့ပဲဟိုနေစပတ်မှမယ်ဆိုလို့ရှိရင်လည်းအဒီကမှလည်းလမ်းလေရှင်နေမှာတော့ပြက်တော့လောက်ဒီပါအောင်ဖြစ်နေမြန်။မွန်ပြည်နယ်အတွင်းမှာအသုံးပြုနေတဲ့နိုင်ငံခြားကနေတင်သွင်းတဲ့ဈေးဝါတွေကိုရန်ကုန်ကတဆင့်ကုမ္ပဏီတွေကဈေးကွက်အတွင်းဖြန့်ဝေရောင်းချတာတွေရှိသလိုထိုင်းနိုင်ငံဘက်ကလည်းမှားယူတင်သွင်းတာတွေရှိနေပေမဲ့လမ်းခီးအခက်အခဲနဲ့ကန့်သက်ချက်တွေကြောင့်ဈေးဝါတင်သွင်းမှုအခက်ကြုံနေတာပါ။မြန်မာနိုင်ငံဟာဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေကိုထိုင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကနေအဓိကတင်သွင်းနေတာဖြစ်ပြီးစစ်တပ်အာဏာသိမ်းကာလအတွင်းဆေးဝါးပြက်လက်မှုတွေမကြခဏရင်ဆိုင်နေရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။